အာသနာ2500ခွန်ကောဇာတကရ1325ခုနှစ်တရင်ကျွလာပြီကျော်တရက်နှစ်မင်းကုံအရိယမဲ့ခင်ကြောင့်ဓမ္မယုံအတွင်း၌အန္တလေးမြို့ဓမ္မစီဆက်ပိုင်ရှင်ဦးသံမောင်တို့ဤတစ်ဆက်ရှင်မျိုးသောအလှူဒါနပွဲဓမ္မသဘင်မှစ၍ဟောကြားအပ်သောမဟောတ္တဇာတကဓမ္မဒေသနာမဟောတ္တဇတ်တရားဒေသနာလို့အဲ့ဒီလိုဘုန်းကြီးဟောမဲ့တရားကိုစောစောစီးစီးစနှလုံးထဲမှာမှတ်ထားကြပါစွဲထားကြပါဘုန်းကြီးတို့သာပေနေပေမှာဗုဒ္ဓမတင်ညမြတ်စွာဘုရားရဲ့အလိုတော်ကိုသိတော်မူတယ်လို့ဆိုရတယ်။သာသနာမှာဖြင့်ဘုရားလောက်ယုံကြည်ကိုးစားအားထွတ်အားထားရတယ်။အရှင်မဟာဗုဒ္ဓဂေါတမအထကထာဆရာတော်မြတ်ကြီးဟာဝိနည်းပိရကဒေဖွန့်လို့သုတ်ဓမ္မပိရကဒေဖွန့်လို့ဘယ်နည်းယာမမြည်တွားတဲ့လက်လျော့တဲ့အားလျှော့တဲ့အတံမျိုးမပါဘူးရဲရဲတောက်ပဲဖွင့်မယ်ရေးခဲ့သားခဲ့အဘိဓမ္မာဖွင့်တော့ဓမ္မသင်္ကေတိမှာသူမြည်တွားတဲ့အတံမပါပါဘူးဝိပင်းမှာခန္ဓာဝိပင်းအာယတနာဝိပင်းဓာတုဝိပင်းသစ္စာဝိပင်းဣန္ဒြိယဝိပင်းဆိုတဲ့ရှေ့ဝိပင်းငါးမျိုးဖွင့်တဲ့နေရာမှာလည်းပဲအားလျော့တဲ့အတံမပါဘူး6ခုမြောက်ဖြစ်တဲ့ပဋိစ္စသမုပ္ပါဒဝိပင်းဖွင့်မဲ့ကြံတော့ရှင်မဘုရကောသာထာဝရဆရာတော်ကသစ္ဆံသတ္တပဋိသန္တိပစ္ဆယာကာရမေဝသဒုဒ္ဒတာသတုရောဓမ္မာဒေသေတုံသသုဒ္ဓကရာလို့ရှေးကဘောဓနာမထီများဟောကြားထားတော်မူခဲ့တဲ့ဘောဓနာဂါထာကိုပြင်ခံလိုက်သစ္စာသစ္စာလေးပါးနဲ့ပတ်သက်တဲ့တရားစကား၎င်းသတ္တောသတ္တဝါအကြောင်းနဲ့ပတ်သက်တဲ့တရားစကား၎င်းပဋိသန္ဓိပဋိသန္ဓေကံနဲ့ပတ်သက်တော့တရားစကား၎င်းသစ္ဆေယကာရမေဝသပဋိစ္စသမုပ္ပါဒ်နဲ့ပတ်သက်တော့တရားစကား၎င်းဣတိဓမ္မဤယခုယသဝပြီးတဲ့သစ္စာကထာသတ္တကထာပဋိသန္ဓိကထာပစ္ဆယကာရကထာဆိုတဲ့တရားလေးမျိုးတို့ဒုဒ္ဒတာမြင်လေမြင်နိုင်ခဲ့ခွန်ဤဒေသေတုံစဟောကြားခြင်းဟာလီသူဒုက္ခရာအလွန်အမင်းခဲရင်လာကုန်ဤလို့ရှေးကပောရဏဂါထာကဇဂဥသမီရေးတယ်ပြီးနောက်ကြတော့သူစကားဗာထဲလိုက်ဝတ္တုကံမောဟံဣဇာပစ္ဆယကာရဝန္နနံပဋိဌံနာတိကိစ္ဆာမိဣဇောကလောဘသာကရံအဟံငါတိဣဇာယခုအခါ၌အဟံဗုဒ္ဓဘောသာဆရာမတိငါတိဣဇာယခုအခါ၌ပစ္ဆယကာရဝန္နနံပဋိစ္စသမုပ္ပါယဖွန့်တံဝန္နနာအထကထာကိုဝတ္တုကံမောဖွင့်ဆိုလူသည်ဖြစ်ဝါဖွင့်ဆိုလူသောအဟံဗုဒ္ဓဘောသာဆရာမထေရငါသည်သာကရံယူဒရာပေါင်း8400နှစ်ဝန်းဆောင်ပြီသမုဒ္ဒရာကြီးအတွင်းသို့ဣဇောကလောဘသက်ဝင်ရောက်ဆိုင်၍နေသောသူကဲ့သို့ပဋိဌံ600တရားမိခိုးရာဂုဏတိကိစ္ဆာမိမရနိုင်ပဲရှိခဲ့ရပေ၏ဝိနည်းပိရကဖွင့်တဲ့နေရာတွေမှာသုတ်တံပိရကဖွင့်တဲ့နေရာတွေမှာဤကဲ့သို့အားလျော့စကားမိန့်ကြားတော်မမူဘဲနဲ့ပဋိစ္စသမုပ္ပါဝိပင်းဖွင့်မဲ့ကြံတော့မှပဋိစ္စသမုပ္ပါဝိပင်းဖွင့်ဆိုလိုတဲ့ဗုဒ္ဓဂေါတဆရာမထေရမဟာဖြင့်မဟာသမုဒ္ဒရာရဲ့အတွင်းမှာရောက်နေတဲ့ယုံသမေလေးလို600တရားဖြင့်မရကြည်ဘူးတဲ့နဲ့နေလွန်းလို့အာနန္ဒနိဒံနာနာဒေသနာနိယမန္တိတံ
ဘုဗ္ဗစရိယမေဃောသအဘုစိန်သောဘဝတတိအောက်ကနေပြီးတော့တကယ်မိမိကိုယ်ကိုနှိမ့်ချလိုက်တာပထမသူရှင်နဲ့ပဋိစ္စသမုပ္ပါဝိပင်ဖွင့်ဖို့ရန်အတွက်သမုဒ္ဒရာကြီးထဲမှာရောက်နေတဲ့ယုံငယ်ထောက်ရတရားမရသလိုသူလည်းပဲထောက်ရတရားမရအောင်ဖြစ်နေတယ်တခါတည်းထိုင်ပြီးတော့မှတအားယူခုံမဲ့ပုံတော့သာတနမဏိဒံနာနာနေယနာနာဒေသနာနေယမန္တိတံဘုဗ္ဗာသရိယမေဃောသအဘုစိန်သောဘဝတတိပဏာထိုသူပင်ပဋိစ္စသမုပ္ပါဒေသနာကလွန်စွာနည်းနည်းတဲ့အတွက်မဟာသမုဒ္ဒရာအတွင်းရောက်ဆိုင်နေသောယုံငယ်လိုထောက်ရာတရားမိခွေရာကိုမရရှိအောင်ခေရင်ပြီးပါတော့လေနာနာဒေသနာနေရမာတိမန္တိတံဝထုထုသောဒေသနာဤတို့ဖြင့်တန်စာရှင်အပ်သောသာသနံဖယမြတ်စွာပရိယတိသာသနာတော်မြတ်ကြီးသည်၎င်းဘုရားစရိယာမေဃောသာရှိစီရာတို့ဝါစနာမက်ကပို့ချာယုအစဉ်ဒီ၎င်းအဘုစိန်သောဆရာရှင်ဆက်ရှင်ရဲ့တည့်မပြက်ဖဲမပြက်ဖဲမပြောက်ဖဲဘဝတတိအချင်းရှားရှိနေပါသေး၏ကျွန်ုပ်ရဲ့ပုဂ္ဂလိကအရေးပုဂ္ဂိုလ်ရေးပြောရလို့ရှိရင်ဖြင့်သမုဒ္ဒရာရဲ့ရောက်နေတဲ့ယုံငယ်လေးလို့ထောက်ရဒီရမရနိုင်အောင်မရှိတော့လည်းပဲမြတ်စွာဘုရားရဲ့ပရိယတ်ဒိသာသနာတော်ကအထူးထူးအပြားပြားသောဒေသနာဤတို့ဖြင့်တစားဆင်ထားအပ်ပါတယ်ယင်းတို့နာနာနယနာနာဒေသနာနယမန္တိတာဖြစ်တဲ့ဘုရားပရိယတ်ဒိသာသနာတော်ကြီးကလည်းနေလိုလာလိုလင်းလျက်ဝန်းလျက်အစင်မပြတ်မပြောက်မပြတ်ဖဲနဲ့ထင်ရှားရှိနေပါတယ်ရှိရှိဆရာတို့ရဲ့ပို့ချာရိုးသင်ပြရိုးဆိုတဲ့ဝါသနာမေဃကလည်းပဲမပြတ်ဖဲနဲ့အစဉ်အဖြစ်ဆင်းသက်၍ရှိနေပါတယ်တဲ့တရားတော်ပရိယတ်ဒီသာသနာတော်တည်ဟူသောနေဝန်ကြီးပုဗ္ဗာစရိယဝါသနာမေဃတည်ဟူသောလာဝန်ကြီးနေနဲ့လားအပြိုင်ထွန်းနေသလိုအထင်ရှားရှိနေပါသေးတယ်ယန္တမတ္တမတ္တုခယံသံနိဗ္ဗာယတဝန္နနံအာရဘိတာမိဧတသတံသုနာထသမာဟိတာယတမအကျင့်ကြောင့်အဘုစိန်သောမပြတ်ဖြဲမပြတ်ဖဲဘဝတတိအထင်ရှားဖြစ်ပေါ်လျက်ရှိပါစေ၏တ္တမထို့ကြောင့်တ္တုဘယံထိုနာနာဒေသနာနိယမန္တိတာဖြစ်တဲ့ပရိယတ္တိသာသနာတော်မြတ်ရှိစီရာတို့ဤပုချသင်ပြရိုးဝါသနာမက်ကဤနထာနာကိုတန်နိတာယအမိတကယ်တည်းပြု၍ဣတံသာဤပဋိစ္စသမုပ္ပါဒာဝိပင်္ဂဒေသနာတော်ဤအဋ္ဌဝန္နနံအနေအဖွင့်သံဝန္နနာအဋ္ဌကထာကိုအာရဘိတာမိလုံးလာအာသစ်ပါဘိအံအာယူတာအာယူတာပရိယတ်ဒီသာသနာတော်ကြီးနဲ့အာသရိယပရံပရဝါသနာမေဃဆိုတဲ့ပုချာယုအစင်းကြီးနေနေလနဲ့တင့်နေတယ်တယ်ကြီးရှိနေတဲ့အတွက်ဒါကိုအာကုတ်တစ်ခုအမိပြုပြီးတော့ဒီလောက်နဲ့နေတဲ့ပဋိစ္စသမုပ္ပါဝိပင်္ဂဒေသနာတော်ကြီးရဲ့အနေဖွင့်သံဝန္ဒနာထကထာကိုကျွန်ုပ်ဆိုပါမယ်တန်ထိုပဋိစ္စသမုပ္ပါဒအဋ္ဌသံဝန္ဒနာထကထာကိုသမာဟိတာတိကြီးသောစိတ်နှလုံးရှိကြကုန်၏ဖြစ်၍သူနာထအာယုန်တပါစိတ်မသွာဘဲနာထောင်ကြပါကုန်လို့လေးလေးနက်နက်ကြီးတိုက်တွန်းတော်မူတယ်ဘုန်းကြီးအနေနဲ့မဟောဇာကိုကြည့်လိုက်တဲ့အခါကျတော့အဲ့ဒီပဋိစ္စသမုပ္ပါဒဝိပင်အဖွင့်သံဝန္ဒနာထကထာကျမ်းဥမာဆိုထားတဲ့ဒီရှင်မဘုရဘောသားရဲ့ဒီဂါထာတွေသွားပြီးတော့အမှတ်ရတယ်ဘာကြောင့်ကြည့်ပါတယ်ဘုန်းကြီးကြီးတဲ့ဇတ်တွေထဲမှာဝတ်သံတရားဇတ်တော်ကြီးကြည့်လိုက်ဂါထာတစ်ထောင်ရှိပါတစ်ထောင်ရှိပြီမယ်လို့ယောက်ခမန်းလမ်းမန်းငယ်လို့ဒီလိုမအောင်မေ့ဘာလို့တော့ဆိုတော့ဂါထာကရှင်းလုံးဝဂါထာတွေ
မြားပါလေရှင်လုံးဝဲကြီးတဲ့ကားသာတထောင်ရှိတော့ကြက်လိုလဲလွယ်ပါလေအခုမဟောဇကြတော့ငါဇမကြည့်သေးပဲနဲ့ဇာရွက်လျှောက်ရေလိုက်ဦးမယ်ဆိုပြီးတော့အစာဆုံးလျှောက်ရေလိုက်တဲ့အရွက်ကောက80ဇာမျက်နှာ140ကျော်ရှိဘယ်လိုနည်းနဲ့မှတပွဲနဲ့တော့ပြင်ပြီးမဟောဇကုန်မဖြစ်ဘူးဒါနဲ့အရွက်80ကျော်ရှိနေတဲ့အတွက်အတွန်းဘာဒီများရှိပါလိမ့်လို့လျှောက်ကြည့်လိုက်တဲ့အခါကျတော့ဝန်းနေလိုက်တာဒီထက်မှဒီ950တဲ့ကဇတ်တော်တယ်သဗ္ဗတံဟာရကဇတ်တုကကန္တကဇတ်တုပိရိမန္တဇတ်တုဟာဒီဝိသတိနိဗ္ဗာကဇတ်တော်ဒွါဒသကနိဗ္ဗာကဇတ်တော်ပင်စကနိဗ္ဗာကလာတဲ့ပင်စပန္ဒီတဇတ်တော်ဧကကနိပကလာတဲ့သဗ္ဗသံဃာရကဇကကန္တကဇလို့ဒီလိုဇကြီး၅ဆောင်ဒီထဲမှာဝင်ပြီးတော့နေတယ်အဲ့ဒီဇတိကလည်းပဲဂါထာတွေကြည့်လိုက်တဲ့အခါကျတော့ဘုန်းကြီးတို့စာပေနယ်မှာနှုတ်ပေါ်လေ့လာလို့မလွယ်တဲ့ဂါထာကြီးတွေနဲ့ကြီးတဲ့ရှေ့ကပလင်ခန္ဓာမဟောတရာဇတ်တော်ရင်းကတော့ဂါထာ390လောက်ရှိပါအဲ့ဒီ390လောက်သောမဟောဒရာဇတ်တော်ရင်းဂါထာကတော့ရှင်လုံးဝဲဂါထာမျိုးတွေဖြစ်တဲ့အတွက်ဘုန်းကြီးတို့အဖို့ရမှာအကြောင်းကျိုးကလည်းရှင်းနေတော့ဆက်သွဲစဉ်းစားပြီးတော့နှုတ်ပေါ်တင်ကြည့်လေ့လာကြည့်လိုက်ရင်ရလွယ်ပါဒီတော့ဒီဇတ်ကြီး450ငုံထားတဲ့အတွန်းဝင်းနေတဲ့ဒီမောဇာကြီးဟောဖို့ရမ်းမဟောပဲရတယ်မနေနိုင်ဘာဖြစ်လို့တုန်းဆိုတော့ဘုန်းကြီးရှောက်ကြည့်တဲ့အခါမှာလေဒီအချင်းကုံလို့သာဆွမ်းစားချင်းကြလို့သာဒီစာအုပ်ကိုချပြလိုက်ရတယ်ဟိုမနာကျင်ဘူးတော့ငါတောင်မှဒီစာထဲမှာဒီလောက်အရသာစိတ်ထဲမှာတွေ့နေရင်ကိုမဒီလောက်စိတ်ချမ်းသာတဲ့တရားကိုကြည့်ရတာဘုမတွေကိုငါမှမပြောဘူးလူပြောမလဲဆိုတဲ့စိတ်နဲ့ဒီဇက်ကိုဟောဖို့ဆိုတဲ့စိတ်ကိုဥပပါအဲ့ဒီလိုစိတ်ဖြစ်လာတဲ့အခါကျတော့ဘုရင်ကတုန်းကရှင်မဘုဒ္ဓဘောဇာရဲ့ဂါထာသွားအမှတ်ရပြီးတော့သူ့ဂါထာလေးကိုပုံတူကုချတယ်ဆိုတဲ့ညနေကဒကာကြီးပြောတယ်လို့ဝတ္တုကံမောဟံအစ္စမဟာဥမင်္ဂဇာတကံအတိတ်ထန္နာဒီကိသံမိဣဇောကာလောဝသာကရံလို့မဟာဥမင်္ဂဇတ်ခေါ်တဲ့အတွင်းမှာဇတ်ကြီး၅ခုငုံလျက်ရှိတဲ့မဟောဇရာဇတ်တရားဒေသနာတော်မြတ်ကိုဟောဆိုလိုတဲ့အကျွန်းတို့ဟာဖြင့်မဟာသမုဒ္ဒရာရဲ့အတွင်းမှာသိစင်ကြရောက်နေတဲ့ယုံငယ်လေးလိုထောက်ဟာတရားဖြင့်မရကြည်ဘူးဒီလိုပဲသွားပြီးတော့စိတ်ထဲမှာထားမိပါတယ်ရှင်မဘုဒ္ဓဘောဇာအထကထာကြီးမိမိကိုယ်ကိုအာယူပြီးတော့ဒါဗိမေလို့ပရိယတ်တိသန္ဓနာတော်ကြီးအထင်ရှားရှိနေတယ်ရှင်ဆရာတို့ရဲ့ဝါစနာမေကပို့ချရူးဆိုတဲ့ဤကောင်းလမ်းကောင်းအစဉ်ကြီးလည်းရှိနေတယ်ဒီနှစ်ချက်အားကိုးပြီးတော့ရှင်မာဘုရဘုဒ္ဓဒီပဋိစ္စသမုပ္ပဝိပိန်ဖွင့်တော်မူသလိုဘုန်းကြီးတို့အနေအားဖြင့်လည်းပဲပရိယတိသာနာတို့ကြီးလည်းအထင်ရှားရှိနေတယ်မိမိကိုယ်တိုင်ကလည်းပဲစိတ်ဓာတ်ဓိပတိသံဓာတ်ဓိပတိဝိရိယဓိပတိဝိမန္တာဓိပတိဆိုတဲ့ဒီအဓိပတိ၄ပါးမွေးမြူရင်ရနိုင်တယ်ဘယ်လိုနည်းနဲ့မဆိုငါဖြစ်အောင်ကောင်းတော့ဟောမှာပဲဒီစိတ်အဓိပတိ၄ပါးအားကိုးတဲ့စိတ်နဲ့မဟောဇက်ကိုဟောဖို့စိတ်ကူးပါဒီတော့မဟောဇက်ရဲ့ရှိသောအနေနဲ့အနန္တဓိဗာဖရဏရောင်ကြီးတော်၆ပါးဘုရားရှိခိုးဒေသနာရံဘအစပြုကြလို့ဝဇိရသင်္ဃာတကာယသအင်္ဂိရသတ္တဓာတိနောကေတမတုဟိအခိနံနိလထာနေဟိရံတိယော
နီလာဝန္နာနေစရိန်သူအနန္တကာသဘူရကေဝဇိရသင်္ဃာတကာယံသဝရသိန်တနုံစိန်တုံစိန်ဆိုင်စိန်တိုင်းစိန်ကဲ့အတုမကွဲမအဲ့မပြက်မကြေနိုင်သောယူပကာယကိုတော်ရှိတော်မူထသောအင်္ဂိရသသကိုတော်မြတ်မှမပြတ်ပြိုးပြက်တလက်လက်ဖြင့်ထွက်သောရောင်ချီရှိတော်မူပါပေထသောတာဒီနောလာဘလာဘသတိရှိတံလောကရံကြောင့်ထောက်ပြန်မရှိသီးခံကြည်သာတာဒီကုံနှင့်ပြည့်စုံတော်မူသောမြတ်စွာဘုရား၏ကေသမတ္တူဟိသံတော်မွေးညင်တော်မုတ်ဖိတ်တော်တို့မှာ၎င်းအခိဏမျက်လုံးတော်အဆုံးတို့၏နီလဌာနေညိုရချက်မျက်နှာတော်ရတ်တို့မှာ၎င်းသီလဝန္နာကြာညိုပွန့်ခွာညိုပွန့်အောင်မွဲပွန့်ခရမ်းရောင်နှခါတောင်တင်ញင်မွေးကူတောင်းင်းလီရဲနဲ့ရွှေကြည်မင်းတောင်ပန်းဝန်သဝန်ကြောင့်ညာဇောတိရာအိန္ဒနီကတိပါပတ္တုစိန်သင်တွဲစိန်ငကသွဲ့စိန်မိပန်းကျဲတကဲ့သို့ပြားလဲစိန်ဆိုညိုသောအစင်ရှိကုန်သောရန်ဒီယောနီလတွင်ခေါ်ရောက်ချီတော်တို့သည်အနန္တကာသဘူရကေအဆုံးမထင်ကောင်းမြေထုယေစုလေးဘုံလုံးစုံသောရသေမျက်နာတို့ကိုဝိနိဝိသိတဝါထုဖောက်လက်ထွန်းကြကုန်၏နေစရိန်သူပြိုပြိုပြက်ပြက်နှံ့ထွက်ကုန်မြူတော်မူကြလေကုန်၏နေစရိန်သူဥမြင်ကုန်သူနတ်လူမြတ်မသတ္တဝါတို့တရာရွှေမိုးဆွေကဖြူအောင်ယိုယိုရဲ့ရဲ့ယိုမျိုးပြက်လင်နှမ်းထွဲကွန်မြူတော်မူကြလေကုန်၏နီလာရောင်ချီတော်ဘွဲ့အခုရမကပိတရောင်ချီတော်ဖွဲ့ဝဇီရသင်္ဃာတကာယသာအင်္ဂိရသန္တဓာတိနောသဝီတော်စေဝအခိနံပိတဌာနေဟိရံတိယောပိတဝန္နာနေစရိန်သူအနန္တကာသဘူရကေဝဇီရသင်္ဃာတကာယသာဝရစိန်တနှုံးစိန်တုံးစိန်ဆိုင်စိန်တိုင်းစိန်ကဲ့အတုမကွဲမဲ့မပြက်မကြေနိုင်သောယူပကာယကိုတော်ရှိတော်မူထသောအင်္ဂိရသံသာကိုတော်မြတ်မှမပြပြိုးပြက်တလဲလဲဖြင့်ထွက်သောရောင်ချီရှိတော်မူထသောဓာတိနောလာဘလာဘစသည်ရှိတံလောကရန်ကြောင့်ဖောက်ပြန်မရှိသီးခံကြည်သာဓာတိကုံနှင့်ပြည့်စုံတော်မူသောမြတ်စွာဘုရား၏သဝီတော်စေဝသိင်္ဂီရွှေသာအေဘာတို့မှ၎င်းအခိဏမျက်လုံးတော်ဆုံးတို့ဤပိတဌာနေဟိမိဝံဝါရွှေသောအရာရတော်တို့မှ၎င်းပိတဝန္နာရောင်ရှိန်ဖဲဝါမဟာလေကရွှေသာမင်းသံနိဖလန်နှင့်ဂုံကပံမုံညက်ဖြန့်ကျက်မြောက်ကျဲရွှေမိဘဝဲတကဲ့သို့ရဲရဲထိန်လင်းဝါဝန်းရှွန်းဝေးရွှေသောအစင်းရှိကုန်သောရန်ဒီယောပိတာတွန်ခေါ်ရောင်ချီတော်တို့သည်အနန္တကာသဘူရကေအဆုံးမထင်ကောင်းမြေတုယေစုလေးဘုံအလုံးစုံသောရသေမျက်နာတို့ကိုဝိနိဝိသိတဝါထိုးဖောင်လိတွန်းကြကုန်၏နေစရိန်သူပြိုပြိုပြက်ပြက်နှံ့ထွက်ကုန်မြူတော်မူကြလေကုန်၏နေစရိန်သူဖူးမြင်ကုန်သူနတ်လူမြတ်သတ္တဝါတို့တတ္တာရွှေမိုးဆွေကဖြူအောင်ယိုယိုရဲ့ရဲ့ပြိုပြိုပြက်လင်နှံ့ထွက်ကုန်မြူတော်မူကြလေကုန်၏အခုရွှေဆိုမာကလောဟိတရောက်ရှိတော်ဘွဲ့
我既然平安大干呀大应该让咱大大定了。满大乐意大阿提能让大大你一让自由。让大我那你是人都能大嘎大不得给。我既然平安大干呀大我的人的农村农村上谁能谁应该阿杜马贵没阿杜马贵没阿杜如不该养苦的西头母茶的应该让他打苦的娘妈妈别别别的烈烈成脱的养起西头母茶的大地诺喇叭喇叭萨地学长老个人将跑偏没戏地看起的大地公民必中的母的娘抓皮压抑满大乐意大阿萨多阿祖一多马拉康阿基南也隆多阿松多意然大大尼意尼娘亚亚多多马拉康然大我那巴东马尼应用用命也隆生松行的巴达巴达尼亚教主意学习能力的大地的大概怎么做帮子样那明当给的帮来康养母属于问公格曼扮演的个梦论街片的魔龙片梦论街片的魔龙片的盖头你盼盼的看你娘娘的住你转转怒怒的修完了手奶农的米你都先去工作当地要落一站中国养起的土地安南大嘎大不得给阿松马天刚跟耶稣耶稣里帮我隆重的亚神面拿着过为你为谁的话出帮了中亚公约你是人都丢丢别别难脱公约的母亚里公约你是人都负面公路那路边马三的话都三大水母水啊就昂悠悠夜夜悠悠别林南推光悠的母家里公义阿库月手马嘎欧达达要记得不曼里西亚多皮亚也南大地大帕拉纳欧达达要记得不我记得这个大嘎亚大应该让咱大大地呢阿提多西瓦阿基南比大塔尼希兰迪亚阿提丹迪希阿基南比大塔尼希兰迪亚迪达乌纳尼舍林古阿南达嘎达布拉基瓦西拉丁阿达嘎亚达瓦达丁达农圣东圣山圣南圣格尼阿杜马贵没没别没见人了又不敢呀孤独西的母产的应该让咱咱孤独面貌没变就别的来来听说到养起西的母产的大地诺喇叭喇叭萨地西当罗格兰羊跑偏没西地看起的大地公的地中的母的面刷皮亚阿地丹地也有多多多水多都马了高阿基南也隆诺松诺一地大大你一飘呀呀大你飘着你问那大都马拉岗飘呀呀大你飘着你问那大都马拉岗被大问那真贵家就民族的了我问家人我人我人我人那个人我人那个人那些偏牛偏牧解决我越的工我是路路路啊在住的街头修到心息工作让地有欧大大庄口养起的土地阿南大嘎大不得给松不天刚跟你住耶稣里不能隆重的亚生面拿住过为你为谁的话出跑列春亚公月你是人都丢丢别别难脱光牛的母家里公民你是人都普遍公主那路边马三的话出三大水母水啊就昂
悠悠夜夜飘飘别林南托光悠的母家里公义阿姑就说妈妈明天他养起的不我既然听他讲该养他应该让他打打地呢地当地当地里让能拿拿他你依然地哟明日他干你是人族难打嘎打不得给我既然听他讲该养他我的心真能心动心心心心心给你阿杜马贵没马贱马贱那印度又把嘎呀古罗西罗木扎多因为让咱咱古罗面妈妈变就变得了了平托到阳西西罗木扎多大地诺喇叭喇叭萨地西当罗格丹江泡平没戏你看起咱大地公那地中罗木罗面萨菲亚伊地藏地藏的里然能吐吐古罗多伊Nana Tani Yatudu Doyan Doduma Minzitaka Tanyan Chiyi Dinya Yinim Sasa Yigong Dunyu Langna Ketu Mangme Mang Ong Mong Yido Sin Shikongo Randiyo Minzita Dungoyam Chido Dudi Ananda Gaza Buraki Songma Tinkangin Yetu Yezu Lebong Along Dungoya Semya Nadugo为你为谁的话出跑是春家公寓为你为谁的话出跑是春家公寓你是人族就就别别难做光有的母家里公寓你是人族普遍公主那路家嘛大的话出大大水母水个飘昂悠悠夜夜飘飘别林南托光悠的母家里公义阿姑就说妈妈爸爸的啦要去的话我既然听他打开呀他应该让他打打地呢地藏地藏的里然能拿拿他你依然地哟爸爸的啦你是人族能打开他不得给我既然听他打开呀他我的心真能心动心心心心心给你阿杜马贵没马贱马贱那印度又把嘎呀古罗西罗木扎多因为让咱咱古罗面马马贱就变得了了变脱到阳气西罗木扎多大地诺喇叭喇叭萨地西当罗格丹江泡平没戏自看几大大地公恁必从罗木罗面撒哎呀多度嘛爸爸的啦牛音学音修你音度不定用你立下心我也给度安不会论给心你帮接着给度有也比我别的给你做信息工作然后有爸爸的啦中国能大地大把的那样记得住的能大嘎大不得给送不天刚给灭度耶稣立功隆重的亚神面拿着个为你为谁的话出跑立重工业你是人族就就别别难做光有的母家立功业你是人族普遍公主那路家嘛大的话都大大水母水个飘昂悠悠夜夜飘飘别林南托光悠的母家里公义杨记着讲八篇这样古老面古西苦的本来马嘎他的古嘎他嘎一文萨班那拉德米希内斯兰当地做地当能当阿多欧丹萨阿玛当瓦玛诺哈当大耶那瓦萨塞迪那因伊拉桑那玛玛哼一文一座萨班那拉德米希人类牛家学娃要问
清净泥娘亮亮漂浮水水忙起佩佩悠悠悠悠悠悠悠强帮助新西国那样几多照片安南当了生活半夜当夜洗没洗多地道地当哎呀谁面哪哎呀谁面哪再讲我那把文雷军的面目丑丑为的呀洗的面哎呀丑丑了吧阿多萨你都也都雷住床泡哦阿扎达阿嘎的昆恒灵阿兵走了吧欧阳山那几桥边别忙的谁不会给予在五位阿嘎子大兵不刚变走了吧那次让当丁丁一列滚脱谁都不得把被炸到阿妈当我阿妈自己在前几年咱那都走大面我咋给走我那让普遍家都那留下嘛他的话都大家比地广西地的该做面积一样的明了啦数的房地就在片数路选中谁能让我尊重有上的木乃没达到因为他当过的面嘛没变就变得烈烈片脱到阳气系的木的面撒皮亚过嘎一那嘎呀抓抓片了刚我三亚我西抓大片了高我们那咱们都抓大片了高那么迷的他又就中华里又越西国五年八一六说说是这个这样比比松松哦南昂这样比也松要南昂就比着皮亚阿勇冲他家吧马后的战战斗是的战斗应该唱啊边上落在巴西那亚边的战斗亚马个斗大洋边上离开的那阿丁去亚马后的战战斗也啊应该是啊唱啊离开唱啊上边上落在巴西那亚上戏的一个他不读片的他是按的摩托的他是在那多面过他要过多面被你的摩托中了没这样许多他跟他们平常都他把自己那样的一张他是在我的位置上的并且把他们阿拉巴的这边平常都他把自己那样的一张平常都他把自己那样一路上的嘎扎不图片的扎心阿德一马哈无名嘎扎马哈扎扎扎的呀的那扎扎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 扎Pinya Parami Kuro Myai Pinya Parami Go Arapa Chang Piyue Kateti Ache Tawang Phumpya Ho Chato Mugabhi Lo Ataka Thaka Teya Usa Bhege Parmiya Swapya Kuro Myaji Imoho Zako Tawati Pimo Zetawang Shwe Chang Nai Keng Amulio Nero Mure Akai Pinya Parami Go Chang Piyue Piho Do Mubade Dede啊将比不过你进球表家就说到等你等待。也很多的给人先读面对的嘛大了。他妈用你啊这么是为你母的母家比的。他也过得面也比你把他们也将我去摸的这个表家你家的。妈比你啊我都大唱个的。不出病尿干比拉病尿哈大病尿这么那病尿这个病尿那个这个病尿不然不哇这不满的呢啊我都我先陪啊养你啊都他这个都是陪啊都就拉进高农墓的这样不出他那都你说陪啊的嘛病尿几你说病尿是的墓吧陪说陪啊也病尿工去就比了啊先别啊这天都没养农家的
ရှင်ဖေရတို့အတူလာခြင်းကောင်းတော်မူတဲ့တရားမူထွတ်တာငါတို့မြတ်စွာဘုရားကိုတော်မြတ်ကြီးကျယ်သောပညာရှိတော်မူပါပေတယ်ဘူရိပညာမြေကြီးအထုပမာပြန့်ကျယ်စွာသောပညာနှင့်ပြည့်စုံတော်မူပါပေဟာသပညာထက်သန်ရှင်လုံးတဲ့ပညာနဲ့ပြည့်စုံတော်မူပါပေသဝနာပညာလင်းမြန်းသောပညာနဲ့ပြည့်စုံတော်မူပါပေဒိဋ္ဌပညာထက်တဲ့ပညာနဲ့ပြည့်စုံတော်မူပါပေဤနိဗ္ဗေဒိကပညာလောဘဒေါသမောဟအဆရှိသောကိလေသာမောင်းတုကဲ့ကိုဖြိုခွဲဖောက်ထွန်းခြင်းကဆွမ်းနိုင်သောဉာဏ်ပညာနဲ့ပြည့်စုံတော်မူပါပေပရပဝါဒမတ္တနောသာသနာပြင်ပဗာဟိရကပုဂ္ဂိုလ်တို့ရဲ့ဝါဒအမှားကိုနိုင်နိုင်နင်းနင်းနိုင်နင်းတော်မူနိုင်ပါပေ၏ဘုရားကိုယ်တော်မြတ်ရဲ့ပညာပါရမီကိုချီးကျူးစကားပြောနေကြအတ္တနောကိုယ်တော်ဘုရားဤပညာနုဘာဝေနပညာအာနုဘောဖြင့်ကုတ္တဒန္တာတယောပြမနိသကုတ္တဒန္တအစရှိတဲ့ပုံနာလူကြီးလူကောင်းတို့ကို၎င်းကိုတော်ရဲ့ပညာစွမ်းဖြင့်ကုတ္တဒန္တအစရှိတဲ့ရည်ကြီးအကြီးအကျယ်ပူဆောင်မဲ့ပုံနာမျက်နှာကြီးတွေသဗ္ဗိယတယောပရိပါဇကေသသဗ္ဗိယအစရှိတဲ့ပရပိုက်ကြီးတွေကို၎င်းအိုးသဗ္ဗိယတုတ်တံတနေ့အကြောင်းကြီးညွတ်ရင်နာနာယူရအောင်မပေါ့သဗ္ဗိယတုတ်တံကလည်းသူအနည်းနဲ့သူတခန္တနာအင်မတန်ကြီးကျယ်ပါလေသဗ္ဗိယပရပိုက်အကြောင်းပြုပြီးဟောကြားတဲ့သုတ်တံသဗ္ဗိယသုတ်တံလို့ခေါ်တယ်အဲ့ဒီသဗ္ဗိယပရပိုက်အစရှိတဲ့ပရပိုက်ပညာရှိတွေကို၎င်းအင်ကုလီမာလာတယောစောရိသအင်ကုလီမာလာအစရှိတဲ့လူဆိုးတခိုးတို့ကို၎င်းလူဆိုးတွေလည်းဖျားနေတွေ့တဲ့အခါကြတော့အကုန်လုံးမမှန်နာကင်းပြီးတော့ယဉ်ကျေးသိမ်မွေ့တဲ့အကြောင်းပြောခြင်းလို့အာလဝကတေယောယခိသအာလဝကဘလူအစရှိတဲ့ဘလူတော်သောလူနတ်ကျမ်းတို့ကို၎င်းအမတန်ကျမ်းသားနဲ့အာလဝကဘလူတို့လိုဒီလိုလူနတ်ဘလူကျမ်းတွေကိုလည်းပဲဘုရားကိုယ်တော်မြတ်ဆုံးမဩဝါဒပေးတဲ့အကြောင်းပြောခြင်းလို့သက္ကာတေယောတေဝိသတရားနာမင်းအစရှိတဲ့နတ်တို့ကို၎င်းပကာတေယောပြမနောသဘကအစရှိတဲ့မြမပေါင်းတို့ကို၎င်းဓမ္မတဝါဆုံးမတော်မူပြီ၍နိဂိသေဝနေမမနာကင်ကွာတိတို့ကိုအခါတိပြုတော်မူခဲ့လေပြီအဲ့ဒါတော့ခက်တံနေတဲ့ပုဂ္ဂိုလ်တွေအဲ့ဒါတော့ဘုကြည်နေတဲ့ပုဂ္ဂိုလ်တွေကိုဆုံးမတော်မူပြီတော့မမနာကင်းတဲ့ပုဂ္ဂိုလ်ဘဝရောက်အောင်ချီးမြောက်တော်မူခဲ့တယ်မဟာသနကာယီများသာသောလူအပေါင်းတို့ကိုဘဗေဇံဓတဝါယဟံမဖြစ်ရှင်ဖြစ်ပေသနာတော်မူ၍မေဃဖလေသူမေဖို့တို့၌ပဋိဌာပေတိတည်ထားစေခဲ့ပြီတည်စေခဲ့ပြီတို့ဆရာစိန်ဒီယသုံးလောကထွတ်တာမြတ်စွာဘုရားမြတ်စွာသောအမျိုးကောင်းသားအပေါင်းတွင်မြတ်စွာသောအမျိုးကောင်းသမီးအပေါင်းတွင်ကိုရှင်အဖြစ်ယဟံအဖြစ်ခွင့်ပြုပေသနာတော်မူပြီးတော့သောတာပတ္တိမေဖို့သကရာဂามိမေဖို့နာဂามိမေဖို့ရတ္တမေဖို့သို့ပါရမီအဆောက်အုံရှိသလားရောက်စေတော်မူခဲ့ပြီတည်စေတော်မူခဲ့ပြီဧဝမဟာပင်ညောအဟုသောတတ္ထအဟုသောငါရှင်ဖုရားယံများတို့တတ္ထလူနတ်တို့ဤဆရာငါတို့မြတ်စွာဘုရားကိုယ်တော်မြတ်သည့်ဧဝမဟာပင်ညောသို့သင်္ကလကြီးမြောက်သန့်စင်ပညာရှင်ဖြစ်တော်မူပါ၏လို့ရဟန်းတော်တွေဖုရားကိုတော်မြတ်ရဲ့ပညာဂုံကျေးဇူးချီးမွမ်းစကားပြောကြနေတော်မူကြတဲ့အခိုက်ဖုရားကိုတော်မြတ်ထိုအခါအားလျောက်ပတ်တော်တကုဣတိပံပြာတိဟာဖြင့်ဇေတဝံကျောင်းတော်ခန္ဓာကိုယ်ဒီကျောင်းတော်ဒွန်းကနေပြီးသကာလသစ်လျောလျောက်ပတ်တော်တကုပြာတိဟာဖြင့်ဗုဒ္ဓသနဓမ္မပလင်တက်၌ဖုရားကိုတော်မြတ်ကြီးပွားကနေပေါ်ပေါက်ကာယနုဋ္ဌဘိက္ခဝေဧတရဟိကထာယသန္နိသိဏဘိက္ခဝေယံတို့မြတ်ဥစ္စသားတို့
ဣဒ္ဓရိဤယခုငါဖေဟာရောက်ဆိုင်လာသောအခါကာလ၌တုံမေသင်္ချစ်သားတို့ဒီကာယကထာယဘဲလူစကားမျိုးဖြင့်တန်နိဒိဏညီမူစည်းဝေး၍နေကြကုန်သည်အဋ္ဌာနုဖြစ်ကုန်သည်ချစ်သားတို့အခုငါဖေဟာရောက်လာတဲ့အခါချစ်သားတို့ဘဲလူစကားမျိုးနဲ့များစည်းဝေးနေကြတုံးလို့မိတဲ့အခါတပြည့်တော်များမက်ဖူမဖီလာကန့်လန့်ဖြစ်တဲ့တိရိသနာကထာမြို့စကားတွေရွာစကားတွေမင်းစကားတွေအမတ်ကြီးစကားတွေဆိုတဲ့ဒီစကားတွေဟာမက်ဖို့အကျေစုမပြုတဲ့အတွက်မက်ဖို့မှဖီလာကန့်လန့်ဖြစ်တဲ့တိရိသနာကထာစကားတွေဖြစ်တယ်အဲ့ဒီတိရိသနာကထာစကားတွေနဲ့တပြည့်တော်များညီမူစည်းဝေး၍နေတာမဟုတ်ပါဖေဟာလူပဲစကားနဲ့နေကြတော့ဤမာယနာမဤအမည်ရှိသောရှင်တော်ဖေဟာရဲ့ပညာတော်နဲ့ပတ်သက်တော်စကားဖြင့်တန်ဒီသိနာညီမူစည်းဝေး၍နေကြကုန်သည်အထအမှားဖြစ်ပါကုန်သည်ဖေဟာလို့တပည့်တော်တို့ရှင်တော်ဖေဟာရဲ့ပညာပါရမီကြီးမြတ်ပုံပညာကုန်အကြောင်းကိုချီးမွမ်းစကားပြောကြပြီးတော့ညီမူစည်းဝေးနေကြပါသည်ဖေဟာလို့လျှောက်တော်မှာမြတ်စွာဘုရားကနာဘိကဝေတန်ထာကတော်ဣဒာနေဝပညာဝဘိကဝေယံတော်မြတ်ဥစ္စေသားတို့တထာဂတောသင်တို့ဆရာသားဖျားဒီနဣဒံနေဝပညာဝါယခုအခါမှသာပညာရှိဖြစ်သည်မဟုတ်ပေအခုနောက်ဆုံးပစ္စည်းမှာဘုရားတာပညုတရွှေဉဏ်ဆိုတဲ့ဉာဏ်တော်အထွတ်ရောက်တဲ့ဘဝဆိုတာမပြောပါနဲ့အခုဘဝမှာသာပညာရှိတဲ့ပုဂ္ဂိုလ်ဖြစ်တာမဟုတ်သေးအတ္တိတေတိအပရိပက္ခေဉာဏေဘောဓိဉာဏထာယစရိယံသရံတော်ပိပညာဝါယေဝါအတ္တိတေပိအတိတ်ဝေစွာရှိအခါတုန်းကလည်းပဲညာနေငါဖျားရဲ့ဖျားဖြစ်ကိုရံညာသီယပရိပက္ခေမရင့်ကျက်သေးမီဘောဓိညာနာထာယအရဟံတမေညံသဗ္ဗညုတညံဤနတံအကျိုးငါစရိယံစရိယကိုရောမြတ်ရဲ့ရှင်ဘွဲတရားအသွဲသွဲကိုစရံတော်ပြီကျင့်ကြံတော်မူစဉ်ကလည်းပဲပညာဝါယေဝပညာရှိခဲ့ပြီခုမှသာမဟုတ်သေးဘူး။ငါဖျားရဲ့ဖျားဖြစ်ဖို့ရန်ညာရွှေညာတော်မရင့်ကျက်မီရှိအတိတ်ဝေးစွာကာလတုန်းကလည်းပဲအရဟတမေညာသဗ္ဗညုတညာပြဖို့ရန်အတွက်စရိယာများကျင့်ပွဲတရားများကျင့်ကြံကြုတ်ကိုအားထုတ်တဲ့အချိန်တုန်းကလည်းပဲပညာရှိဖြစ်ခဲ့ဖို့ပြီလို့ဤကဲ့သို့အတိတ်အကြောင်းကိုမနိုင်လောက်ယုံအရေးအမြတ်လောက်မိတ်ကြတော်မူတော့ရန်တော်ရှင်သူမြတ်တွေးကအတိတ်အကြောင်းပြန်ပြောင်းမိတ်ဆိုတော်မူပါဖေဟာလို့လျောက်ထတောင်းပန်ကြတဲ့အတွက်ဘုရားကိုယ်တော်မြတ်အတိတ်ဝိရေဟာရတေမိတိလာယံဝိရေဟောနာမရာဇာရိသံဃာရိတိအစရှိသည်ဖြင့်ဇဂပြေစုံနိယခင်းပြီးတော့မဟောဒရဇမဟာဥမင်္ဂဇတရားဒေသနာတော်မြတ်ကိုဟောတော်မူခဲ့ဘိကဝေယံတို့မြတ်ဟုချစ်သားတို့အတ္တိအတိတ်ဝေးစွာရှေးခါတို့မှာမိတိလာယမိတိလာပြိ၌ဝေဒင်ဝိဒင်ဟာရတေဝိဒင်ဟာတိုင်းတိုင်းမိတိလာယမိတိလာပြိအတွန်း၌ဝေဒေဟောနာမရာဇာဝေဒေဟာအမည်ရသောမင်းတရားသည်ရေတံယာသရံစေဘမင်းညင်တရားဖြင့်တိုင်းသာပြည်သူဘောလူတို့စိတ်နှလုံးရှင်ပြုံးနှစ်သက်စေတတ်တဲ့မင်းအဖြစ်ကိုအကာသိပြုခဲ့လေပြီ။ चित्त တို့အတိတ်ဝေစွာရှိခါတုန်းကဝေဒင်ဟာတိုင်းမိတိလာနေပြီတော်မှာအရက်ခေါ်အဖြစ်ဝိဒေရတဲ့မင်းကြီးမူလနာမည်ချင်းအနေအဖြစ်ဝေဒေဟာမင်းကြီးဝေဒေဟာမင်းကြီးယာသရံ7ပါးမင်းကြီးတရားဖြင့်တိုင်းသာပြည်သူဘိုးလူတို့ကိုကြည်ပြူရှင်ပြုံးနှစ်သက်စေတဲ့မင်းအဖြစ်ပြုခဲ့လေပြီအတိတ်ကိုလှမ်းပြီးတော့မျော်ပြီးတော့သာဝွင့်မြောက်ကြပြီးတော့အတိတ်မှာယာသရံ7ပါးမင်းကြီးတရားတို့နဲ့အညီတိုင်းသာပြည်သူဘိုလ်လူတို့ကိုသာအရာသမီးအရာထားပြီးတော့အမိမြတ်တာအဖမြတ်တာဖြင့်တိုင်းပြည်ကိုအုပ်ချုပ်မင်းပြုလုပ်တော့တိုင်းသာပြည်သူတွေဟာကလေးအမိများဟာမိမိတို့ရင်ကွန်မိမိတို့ရင်ပတ်ဘောကလေးလေးတင်းပြီးတော့ကလေးလေးရင်ပေါ်မှာလက်လှုပ်ချီလှုပ်နဲ့ဟုတ်လားပုတ်တိဥရိနိသံဓမ္မောရမာနာလို့
မိမိယင်မှာဖြစ်တဲ့ဒါလေးတွေကိုယင်ပေါ်တင်ပြီးတော့ကတာပေးဆိုတတ်ပေးအစရှိသည်ဖြင့်အဲ့ဒီလူကိုတိုင်ပြေဟာသားရခဲ့တယ်ဓိပ္ပိသကဘူတွေဘာမှမပြောရဘဲနဲ့အင်မတန်အေးချမ်းသားရတဲ့အချိန်ကြီးဒါဝိရိယရဲ့မင်းကြီးတို့ခက်ကသန္တာအထဓမ္မနုသာတကသတ္တရောပန္တိတာအေတုံသေနကောပုဂ္ဂုသောကာမိန်တော်ဒေဝိန်တော်သာတိသန္တာတို့ဝိရေရေမင်းကြီးအားသေနကောသာသေနကသုခမိန်၎င်းပုဂ္ဂုသောသာပုဂ္ဂုသအမည်ရှိတဲ့သုခမိန်၎င်းကာမိန်တော်သာကာမိန်တအမည်ရှိတဲ့သုခမိန်၎င်းဒေဝိန္ဒောသဒေဝိန္ဒအမည်ရှိတဲ့ဒုက္ခမိန်၎င်းဣတိဤသို့သတ္တရော၄ယောက်ကုန်သောအဋ္ဌဓမ္မနုသာသကအကျိုးအကြောင်းသွန်သင်ပြတာဖြောင်းမြောင်းချပြဆူဆုံးမှပေးကြမယ်ပန္တိတာဒုက္ခမိန်ကြီး၄ယောက်တို့သည်အေသုံးထင်ရှားဖြစ်ခဲ့လေကုန်၏သေနကပညာရှိဒုက္ခမိန်ကြီးပုဂ္ဂုတပညာရှိသုခမိန်ကြီးကာမိန္ဒပညာရှိသုခမိန်ကြီးဒေဝိန္ဒပညာရှိသုခမိန်ကြီးလို့ပညာရှိပုဂ္ဂိုလ်ကြီး၄ယောက်ဝိတေရမင်းကြီးမတိတ်မဆောင်မမားရအောင်ယာဇစည်းစိမ်မှုရစ်ပြီးတော့မိမိ၄ယောက်၄ယောက်နဲ့ပြုမှပြောမှမရှိအောင်ထိမ့်သိမ့်ဆောင်ရှောက်ပေးမယ်အမတ်ပညာရှိကြီး၄ယောက်ရှိတယ်တဲ့အဲ့ဒီအမတ်ပညာရှိကြီး၄ယောက်ဖြင့်မိထီလာပြည်ကိုရာဇရံ7ပါးမင်းညင်တရားနဲ့အညီစိုးအုပ်မင်းပြုလုပ်တော်မူ၍ဖယားအလောင်းတော်ပဋိသန္ဓေနေခြင်းရောက်တဲ့ဖယားအလောင်းတော်ပဋိသန္ဓေနေတော်မူတဲ့နေရောက်ပြီဆိုပါတော့။အိုးမိထီလာပြည်ရဲ့အနောက်မှာရှိတဲ့ရွာကိုတော့ပစ္စည်းမယဝမစ္စကရွာလို့ဒီလိုခေါ်ပါမိထီလာပြည်ရာရှိတကားကထွက်သွားလို့ရှိရင်တယူသနာလောက်ဝေးတဲ့ခကြီးမှာရှိတဲ့ရွာကိုတော့ပါစိနယဝမစ္စကရွာကြီးတောင်ရက်ကတော့ဒက္ခိဏယဝမစ္စကမြောက်ရက်ကတော့ဥတ္တရယဝမစ္စကလို့အရှိပါစိနယဝမစ္စကဆိုတဲ့ရွာကြီးမှာသီရိဝဒနာတထေကြီးသီရိဝဒနာတထေကြီးရဲ့သုမနာဒေဝီခေါ်တဲ့တထေကတော်ရဲ့ဝန်းဖယားအလောင်းဖုံးရိပ်လွှမ်း၍ငြိမ်းချမ်းတန်လေးဆန်းနေတော်မူတဲ့အချိန်မှာဝိတေရတဲ့မင်းတရားညအခါအိမ်မက်မက်တယ်အလောင်းတော်ရဲ့ဖုံးကရိုက်ပြီးတော့နော်ဒီမိထီလာပြည်မှာထိနာအုပ်ချုပ်မင်းပြုလုပ်တော်မူနေတဲ့ဝိရေရဲမင်းကြီးစီမှာသွားပြီးတော့အိမ်မက်ရောက်ဘယ်လိုအိမ်မက်မြင်းမက်တုံးရာသင်္ကနေမင်းရင်ပြင်းလိုက်သတူသူကောနေသူမြို့ရိုးလေးတောင်တို့၌သတ္တရောအေကိခန္ဓာမိဘုံကြီးလေးဘုံတို့သည်မဟာဘာဂရပမာဏဥဋ္ဌာယပစ္စလန္တိတတိုင်းကြီးများပမာဏရှိကြဂုံတိဖြစ်၏ဥဋ္ဌာယထကြ၍ပေဇလံတိအလျံတပြောင်းပြောင်းတောက်လောင်၍နေကုန်၏ရွှေနန်းတော်ဘုရားကြည်လိုက်တာရွှေနန်းတော်မြို့ရိုးရဲ့မြို့ရိုးလေးတောင်မှာမိဘုံကြီးတွေဟာတတိုင်းကြီးတွေလောက်အမြင့်ဟုံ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 နဲ့တက်ပြီးတော့တောက်လောင်နေတာကိုမြင်မဲ့တော်မူတယ်တေသမိစေခေသောဗဏကပမဏောအေကိခံသောဥဋ္ဌဟိတဝါသတ္တရောအေကိခန္ဒီအတိတ်ကမိတ်တဝတင်ခဏိညေဝသတ္တရောအေကိခန္ဒီအတိတ်ကမိတ်တဝယာဝပြမလောကဥဒ္ဒယသကလသကဝလံဩဘာတတဝအထိတောဒေသံတို့မိဘုံကြီးလေးဘုံတို့ဤမြစ်စီအလယ်၌မြို့ရိုးလောက်မြင့်တဲ့မိဘုံကြီးလေးဘုံရဲ့အလယ်မှာခေသောပဏကပမာနောပထမဖြစ်စဘုရားရှင်ယူကလေးမြပမာဏရှိသောအဂိခန္တော်မိအစုသည်ဥဒ္ဓဟိတဝါဖြစ်ပေါ်လာ၍တင်ခဏိညေဝကြည်စဉ်ကြည်စဉ်ထိုခဏအတွန်းမှာပင်လင်သတ္တရောအဂိခန္ဒီ
ရှိရင်ွယ်မိဘုံကြီး၄ဘုံတို့ကိုအတိတ်ကမိတ်တော်ကကြောလွန်၍ယာဝမြမလောကဥထာယမြမပြည်ရောက်အောင်တက်၍သက္ကလသက္ကဝါလံအလုံးစုံသောသကြဝဠာတိုက်ကိုဩဘာတ္တဝါထွန်းလင်းတောက်ပါ၍ထီတော်တည်ခဲ့လေပြီ။တကယ်တည်းအလေကောင်ကပိုးစုံကျူးလောက်ရှိတဲ့မိဘကလေးကနေပြီးတော့ပေါ်လာလိုက်တာကြည်တုံးတခဏရဲ့အတွန်းမှာပဲရှိရင်းသောဖြစ်တဲ့မိဘုံကြီး၄ဘုံတက်ကြည်ရင်ကြည်ရင်ကြော်တက်သွားပြီးတော့ဟိုးမြမကြီးရောက်အောင်ကောင်းငင်တက်ကောင်းကင်ကနေပြီးတော့စัจจံဝလာတိုက်ကြီးတစ်ခုလုံးလျှက်စစ်မိတွေထွန်းထားတယ်တကယ်တဲ့အယောင်ကြီးဖုံးပြီးတော့ကောင်းကင်ကတီးနေဝိဒေရေမင်းကြီးဒါကြည့်အဲ့ဒီလိုကြည့်လို့တအောင်လောက်15မိနစ်မိနစ်20လောက်ကြာတဲ့အခါကျတော့ဘူမိယံပတိတော်သာသပမတ်သာသပဘီဇမတ်တံပိပညာယတိဘူမိယံပတိတော်မြေပြင်သို့ကြာတကာလတော့သာသပဘီဇမတ်တံပိမုံညင်းစေကငယ်ကလေးကမြပညာယတိမြင်ရတော့ဤအပြန်ပြီးကြလာလိုက်တာဒီမိလေးကမုံကြီးစေကကလေးလောက်ပဲမြင်ရတောင်းသဒေဝကလောကသမာရကသဗျမကကန္တမာလာတိပူဇင်းတိတန်သူစัจ java လာတိုင်းလုံးအယောင်တွေဖုံးပေနိုင်တဲ့မိဘမိဘမိအစုကလေးကိုသတေဝကာကာမဝရကာမဝဆရနတ်ပြည်ငါးတန်းနဲ့ကွကုံသောသမာရကဝသဝတိနတ်ပြည်နဲ့တကွကုံသောသဗျမကာဗျမပြည်20နဲ့တကွကုံသောလောကလူတွေနတ်တွေဗျမတွေအပေါင်းတို့သည်ကန္ဓမာလာတိနတ်သာအပေါင်းအစားရှိသည်တို့ဖြင့်ပူဇင်တီဝတ်တော်ကိုရောပူဇော၍နေကြကုန်၏ဥဒေရမင်းကြီးမြင့်မဲ့တဲ့အိမ်မက်တကယ်တည်းပူဆုံကျူးလောက်ကလေးရှိတဲ့မိတော့ကလေးကလင့်နေလိုက်တာကစัจ java လာတိုက်ကြီးတစ်ခုလုံးအဲ့ဒီမိတော့ကလေးကိုလူတွေနတ်တွေပြမတွေအကုန်လုံးဝိုင်းပြီးတကားလားနတ်သားတွေပတ်မှန်နေတဲ့ပူတော်ဝတ်တော်ကိုရောမှုပြုတ်နေတာသူမြင်ရမဟာသနောဇာလန္တရေနေဝသရတိမဟာသနောလူများပေါင်းနေဇာလန္တရေနေဝမိအလျံဤအကြမှာပင်လင်သရတိလိလိကျဆားသွားလာ၍နေကြ၏မိရောက်မိအလျံဤကြားတဲ့လူတွေသွားနေတယ်မြင်ရတဲ့အိမ်မက်လောမကုပမတ္တံပိဩဏနာကနာတိလောမကုပမတ္တံပိမွေးညွန်ကလေးမြတ်ဧကေကလောမမတ္တံပိဧကေကလောမမတ္တံပိမွေးညင်ကလေးတပင်တပင်လောက်မြကိုတော်လဲဩဏံပူတိနာကနာတိမယူရေလူတွေသွားရတာမွေးညင်ကလေးတောင်မှအပူမဟာဘူးတဲ့ဒါတွေကိုသူမြင်ရတော့အိမ်မကမြင်မဲ့ပြီးတင်တဲ့တပြိုင်နဲ့ဖြာခနဲလန့်ပြီးနိုးကိန်နုခောမေဘဝိတ္တိမေငါကိန်နုခောဘနဲ့မြဘဝိတ္တိဖြစ်ပါလေဖြစ်မှာပါလေ။ဟောငါဘနဲ့မြဖြစ်မှာပါလေ။မိကိုမြင်ရတဲ့ဆိုတဲ့အိမ်မက်ဟာကောင်းပါကောင်းပါမလား။မိဆိုတာပူတာဆိုပြီးတော့ဝိရေဟမင်းကြီးဝိရေရမင်းကြီးစိတ်ထဲမှာနှလုံးစိတ်မချနိုင်ဘဲနဲ့ပူပင်ပြီးတော့မအိပ်နိုင်တော့ဘူး။အဲ့ဒီအိမ်မက်မက်ပြီးတဲ့နောက်တော့ထိုင်လျက်သားမိုးလင်းနန္နမိုးသောရောက်သကားလားစေနကပညာရှိပုဂ္ဂုတပညာရှိကာမိန္ဒပညာရှိဒေဝိန္ဒပညာရှိဆိုတဲ့ပညာရှိကြီး၄ယောက်ဝိဒေဟမင်းကြီးထံမြည်လာခံရောက်ကြတဲ့အခါကျတော့ကိစီဒေဝသုခံသရိတ်တာဒေဝရှင်မင်းကြီးကိစီအတို့နီးရတ္တိယံလွန်ခဲ့တဲ့ညကာလတုန်းကသုခံတယိဋ္ဌချမ်းချမ်းသာသာကိမ့်ဆက်တော်မူရပါရဲ့လားဖေဟာလို့မြည်ဘယ်နဲ့တော့ဖေဟာလွန်ခဲ့တဲ့ညကချမ်းချမ်းသာသာဆက်တော်ခေါ်တော်မူရပါရဲ့လားဖေဟာလို့မြည်တော့ကုတောမေသုခတိယံလတ္တံဧဝရူပောမေသုပိနောဒိဋ္ဌောဝန္တောပန္တိတာအိုသုခမေကြီးလေးရောက်တော်မင်းကအ
ဒုက္ခတေယံချမ်းချမ်းသာသာရေးရခြင်းကိုကုတော်လတ္ထံအဖေမှာရနိုင်ပါအာနိဒုက္ခမင်းကြီးတို့ဘယ်ကြုံညတော့ငါချမ်းချမ်းသာသာအိတ်နိုင်မလဲချမ်းချမ်းသာသာချင်းဆဲရခြင်းအိတ်ရခြင်းကိုဘယ်ရမလဲဧဝရူပမေတုပိနောဒိဋ္ဌောမေငါတိဧဝရူပဤသို့သဘောရှိသောသူကိနောအိမ်မက်ကိုဒိဋ္ဌောမြင်အပ်ခဲ့လေပြီငါအိမ်မကြီးဟောဒီလိုမြင်တော့ဘယ်လိုအိမ်မကြီးမြင်တော်မူသလုံးဖရာလို့ဆိုတော့မှကုဏ္ဏကစောစောကပြောတဲ့အတိုင်ရွှေနတော်မင်းရှင်မြင်မျိုးရိုးလေတော့မှတတိုင်းလောက်မြင့်တဲ့မိတောက်ကြီးလေးပုံဖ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 ုံနဲ့တောက်ပြီးတော့နေတယ်အဲ့ဒီမိတော့ကြည်လေးတော်ရဲ့အလေကြားကနေပြီတကားလားပိုးဆုံးကျူလောက်မိတော့ကလေးကစားပြီးတော့ကြည်ယုံကြည်တုံကြည်တုံကြည်တုံတခဏချင်းအဲ့ဒီမိတော့ကလေးကရှိရင်ဆိုမိတော့ကြည်လေးခုဘောမှာကြော်တက်ပြီးတော့ဟိုးအထက်မဝက်ခေါ်တဲ့ဗြဟ္မကြီးရောက်အောင်တက်သွားပြီးတော့ဆက်ချောင်းလာတိုက်ကြီးတိုင်လုံးအယောင်းတွေလွှမ်းပုံပြီးတော့သူတည်နေတယ်အဲ့ဒီတည်နေတဲ့ဒီမိတော့ကလေးကိုလူတွေနဲ့တွေ့ပြမှာတွေ့အလုံးနဲ့သာပန်းစားပြီးတော့